ကောင်းမြတ်မွန်လုံခဲ့တဲ့နနေ့နေ့ပါကဖြစ်ပွားခဲ့တဲ့အချင်းမြပြီဒေသနာအနာပင်တစုကအေယဝတီပင်ဝထတရုပ်ကိုကိုတိလျောက်ကျွလွန်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးပြည်လဲမှုမြရှိသေးဘူးလို့ကာယကရှင်ကသတင်းစာရှင်းလင်းပွဲမှာဂျမန်နီကပြောကြားလိုက်ပါတယ်အဆိုပါမှုမှာ 2018ခုနှစ်ဒီဇင်ဘာလ1ရက်နေ့ကအေယဝတီပင်ဝထတအုပ်ကိုရက်ွက်အုပ်ချုပ်မှုပါဝင်လူတအုပ်ကရဲနေမှုဖြစ်ပွားနေရကနေနနေ့နေ့ပါကြာလာပြီးနောက်တစ်ဖက်ကအမှုကို ဆက်ပါမယ်ပေါ့နော်ဂျေအေပေးမှာဟာမဂျေအေပေးတော်ပင်နဲ့ကျွန်တော်တို့ဆက်သွားဟိုစားဖြစ်ပွားခင်ဗျာအဆိုပါမှုမှာကိုကျော်ဆောင်ဝင်းကရက်ွက်အုပ်ချုပ်ရေးမှုဦးကျော်စောမြင့်ဒွေအုပ်ဟန်မှုပို့တော်အပောင်းဝင်ရံမီသာတပ်ဖွဲ့ဝင်ဦးနေလင်းတို့ကိုတမန်နာကျင်စီမှုဖြစ်ပုံမှန် 3,000ဆိုတော့ကျွန်တော်ဒီရဲပြီးဆိုတော့ဆဲဆိုးစားရည်လည်းရှိရဲ၆၆စားရည်လည်းရှိရဲပြီးတော့ဘယ်လိုပြောမလဲကျွန်တော်တို့ဖန်အေးပါရဘုတ်တက်တက်ကိုဝင်လာပြီးတော့သူတို့ကနိုင်ကျဆော့ကားဆိုတော့အဲ့ဒါတွေလည်းကျွန်တော်ကဘယ်ပြောဥပဒေကြမ်းနဲ့ညှိပြီးတော့ဘယ်ပုံမှန်လေးနဲ့ထားဆက်တင်မလဲဆိုပြီးတော့အဆုံးကိုကျွန်တော်လုံမရမှာဖြစ်တဲ့အတွက်အကုန်လုံးဆက်လုံသွားမှာဖြစ်ပါခင်ဗျာ အဲ့ဒီအမှုကကောင်းသောမြို့မှာ2018ခုနှစ်ဒီဇင်ဘာလ1ရက်နေ့ည7:00နာရီအချိန်တွင်ရက်ွက်အုပ်ချုပ်မှုနယ်အဖွဲ့ကဝိရယံငါပြည်ဘန်ဝတ္ထအဝိုင်းဝထိုးကျခဲ့တာဖြစ်ပါတယ်။လက်ရှိမှာကံကရှိနေနဲ့လဲဂျေအေးပေးဖို့ဆန္ဒရှိနေပေမဲ့အများပြည်သူရှိမှလာရောက်တမချင်းမရှိလို့အမှုကိုရုပ်သိမ်းသွားမှာမဟုတ်ပဲဆက်လက်ရင်ဆိုင်သွားမှာဖြစ်တယ်လို့လည်းပြောပါတယ်။ကျွန်တော်ဒီမှုသေးဘေး